စကားပြောမှုလားပုံစံနဲ့ဆက်ကူဖြစ်ပါတယ်ဒီကမှာကျွန်တော် what if plus subject plus verb ဒီလိုဖြစ်လာရင်ဟောဆိုရယ်သုံးလေးလာမှာဖြစ်ပါတယ်ဆောက်ပါ pattern 29 what if plus subject plus verb object ဒီလိုဖြစ်လာရင်ဟောအနာဂတ်မှာဆိုရယ်တစ်ခုဖြစ်လာရင်ဆိုရယ်အမေသဘောနဲ့သုံးချက်ဖြစ်ပါတယ်ခင်ဗျာဥပမာတွေကိုကြည့်အောင်ပါ what if mother see me going shopping ကိုကြည့်မင်းနဲ့ဇေဝထူတာကိုအမေမြင်သွားရင်ဟော what if mother tell the matter to fathers အမေဒီကိစ္စကိုဖေကိုပြောလိုက်ရင်ဟော what if they didn't about something concerning a don't ever tell တစ်ခုခုသူတို့ထင်သွားရင်ဟော what if it rained once we celebrate the party တို့ပါတီပွဲကျပါကျပါမိုးရွာရင်ဟော what if she sack over my mistake ကျွန်တော်အမားတွေအတွက်ဒီမှာစိတ်ကောက်ခင်ဟော suck sack စိတ်ကောက်ဒီဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် what if you are caught in the double bind caught in the double bind be caught in the double bind ပေါ့နော် but ဘာလဲဆိုတော့အဓိပ္ပာယ်ရှည်တုံးပြတ်နောက်ဆုံးပြရတဲ့ချိန်မှာပိတ်မိတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်မင်းကစီတုံးပြတ်နောက်ဆုံးပြရတဲ့ချိန်မှာပိတ်မိနေခင်ဟော what if they got the wrong end of the stitch through အထင်မြင်တော့ wrong end of the stick ကအထင်မြင်ပြမစီဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ခင်ဗျာ what if they get the wrong end of the stitch get the wrong end of the stick အထင်မြင်ပြမသူတို့အထင်မြင်ပြမခင်ဟောဆိုတဲ့အဓိပ္ပာယ်ပါဒါတော့ကျွန်တော်တို့ pattern 29ပေါ့နော် what if အတုံပြတာတရားဖြစ်ပါတယ်ခင်ဗျာနမူနာဝတ်ချက်လေးရေးကြည့်ပါအစားထုံးထုံးစဲကြည့်ပါခင်ဗျာကျေးဇူးတင်ပါတယ်